ကျွန်တော်တို့ရင်ခုန်ပြောရှင်ဒါရော့ဗီဒီယိုကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်တို့ရင်းမင်းအောင်မယန်တလင်းမှာကျွန်တော်တို့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ဒါကဒီဗီဒီယိုဖိုင်ဒီပြန်လည်ဖြည့်ကြားခြင်းဗီဒီယိုဖိုင်ဖြစ်ပါတယ်ရှိတစ်ပတ်မှာမိထားတဲ့မိကုန်းတွေကိုကျွန်တော်တို့ပုံမှန်အခုဆိုရင်တော့ပြန်လည်ဖြည့်ကြားတော့မှာဖြစ်ပါတယ်เนาะအပတ်စဉ်ကျွန်တော်တို့ဖြည့်ကြားပေးနေပါတယ်အဲ့တော့ကိုကတော့မိကုန်းတွေဝင်ပြီးတော့မိထားတယ် like and share follower လေးတွေနဲ့ကိုမေးရတယ်ဟလာသူတို့ညာလဲကိုယ့်ရဲ့မိကုံမဖြည့်သွားဘူးဆိုတာမျိုးတွေဖြည့်ကြတဲ့တဲမှာမပါလာဘူးဆိုတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်တို့ကလူဆယ်ဥစ္စာသာတတ်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆယ်ဥဒ်ပူသွားရင်တော့ကျွန်တော်တို့စီစစ်ရွေးချယ်တာပေါ့နော်အဲ့တော့အားလုံးဖြည့်ပေးကြပါတယ်သူတို့ညာလဲလောလောဆယ်မှာကျွန်တော်တို့အခြေအနေအကြောင်းချင်းရာကိစ္စတွေအတွက်ကြောင့်များစွာပေါ့နော်ကြည့်ရှုတဲ့သူရောအဆက်ဆက်ရအဆင်ပြေဖို့လူဆယ်ဥစ္စာကျွန်တော်တို့တတ်မှတ်ထားတာပါအဲ့တော့ကဒီတစ်ပတ်မှာကိုမေးထားတယ်ဖြည့်ကြားတဲ့နေရာမှာမပါဘူးဆိုရင်တော့တီးတဲ့မိကုန်းနေမေးလို့ရပါပြီဆိုတဲ့ဗီဒီယိုဖိုင်မှာသွားပြီးမေးထားရင်တစ်ပတ်မဟုတ်တစ်ပတ်ပါမှာဖြစ်ပါတယ်ဒါလည်းကျွန်တော်တို့ဘေးရင်ဟောကန်းနေမှာပေါ့နော်ဘေးရင်ဆရာမတွေနဲ့သွားရောက်ပြီးတော့ညနေချင်းဆိုင်ဘေးရင်မေးဖို့အကြောင်းမျိုးမျိုးခက်ခဲအမျိုးမျိုးရှိတဲ့သူတွေအတွက်ဒီနေရာကနေပြီးတော့အခမဲ့မြစ်တာနဲ့ကျွန်တော်တို့လမ်းညွှန်ဟောပြောပေးနေတာဖြစ်ပါတယ်အခုဆိုရင်လည်းကျွန်တော်တို့ဒီကနေ့မှာကျွန်တော်တို့လူဆယ်ဥစားရွေးထုတ်ထားတဲ့တဲ့ကအကောင့်ပိုင်ရှင်တွေကိုကျွန်တော်တို့အခုလမ်းညွှန်မျှဝေပြီးမှဖြစ်ပါတယ်ဒီဗီဒီယိုဖိုင်မှာတော့မိကုန်းနေဆလာရေရရာတွေတောင်းလို့မေးလို့မရပါဘူးเนาะဒါအပတ်စဉ်ကျွန်တော်တို့ဖြည့်ကြားပေးတဲ့ဖြည့်ကြားခြင်းဗီဒီယိုဖိုင်အစီအစဉ်လေးဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာဗာမေးထားလဲဆိုတော့ချိုလွင်ဦးဆိုတဲ့အကောင့်ပိုင်ရှင်ကတော့မင်္ဂလာပါဆရာရှင်နဲ့မင်္ဂလာပါဗျเนาะဗုဒ္ဓဟူးသမီးပါတဲ့44နှစ်အခု2024မှာငွေကြေးအဆင်ပြေနိုင်မလားရှင်တဲ့ကျေးဇူးတင်ပါတယ်တဲ့နော်အဲ့တော့အခုချိုလင်းဆိုတဲ့အကောင့်ပိုင်ရှင်အသက်44နှစ်2024အတွင်းမှာငွေကြေးတွေအဆင်ပြေနိုင်လားမပြေနိုင်လားဘယ်လိုဖြစ်မယ်ဆိုတာအခုကျွန်တော်လမ်းညွှန်ပေးသွားမှာဖြစ်ပါတယ်ဗျအဲ့တော့အခြားသူတွေလည်းပေါ့နော်ကိုလိုမေးနိုင်အောင်တည်သွားအောင်ဟုတ်လားလိုက်အရှယ်ဖော်လိုဝါလေးနဲ့အားပေးကြပါလို့ဒီနေရာကနေဆန္ဒပြုပါတယ်ဗျအဲ့တော့အသက်44နှစ်2024ခုနှစ်အတော်အတွင်းမှာငွေကြေးနဲ့ပတ်သက်အကူအညီတွေအထောက်ပံ့တွေအခွင့်အလမ်းတွေရရှိတတ်တဲ့ရုတ်တရက်ဆိုသလိုငွေကြေးကန့်ကောက်လာတာမျိုးတွေဖြစ်ပါလိမ့်မယ်အဲ့တော့ကြံခဲ့တဲ့နှစ်တွေမှာငွေကြေးအဆင်မပြေခဲ့တော့ဒီနှစ်မှာတော့တိတာတဲ့အခြေအနေနဲ့ငွေကြေးကန့်ကောက်မှာဖြစ်ပါတယ်နောက်ကောင်းပိုင်ရှင်ကတော့မိသနာဦးတဲ့ဆရာရှင်နဲ့ကျမကတနင်းလာသမီးပါတဲ့အသက်54နှစ်ပါဆရာတဲ့ထီပေါက်ကန်ထပ်မြင်ပါသလားဆရာတဲ့သိကြပါတယ်တဲ့အဲအဲ့တော့ကျွန်တော်တို့မိသနာဦးရဲ့မိသားတဲ့မိကုံကျွန်တော်တို့ရှေ့မှာတော့ကထီပေါက်ထားခဲ့တယ်ဗောနော်ထပ်ပြီးတော့ပေါက်ဖို့မြင်လားဆိုတာကိုကျွန်တော်တို့လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်เนาะကျွန်တော်တို့ထီပေါက်သွားရင်လည်းအကြောင်းကြားဆက်သွယ်လို့ရပါတယ်ကွန်မန့်တွေပါတယ်ရေးရလို့ရပါတယ်ကျွန်တော်တို့လည်းအဲဘာပဲဖြစ်ဖြစ်ဝမ်းသာရတာဗောနော်နော်ဘာမှကျွန်တော်တို့မုတ်တွေပါတယ်မဖားရအောင်ဆိုတော့ဝမ်းသာရတာပေါ့ဗျာနော်ကဲအခုကျွန်တော်တို့မေသနာဦးဆိုတဲ့အကောင့်ပိုင်ရှင်ကိုလမ်းညွှန်ပေးมาဖြစ်ပါတယ်ကဲမေသနာဦးဆိုတဲ့အကောင့်ပိုင်ရှင်အတွက်ပါအဲ့တော့ထီပေါက်ကံထီပေါက်ကံကျွန်တော်မရှိဘူးလားတော့မဟုတ်ရှိသေးတယ်သူကအနှဲငယ်တော့ပေါအောင်မယ်ပေါ့နော်အဲ့တော့ထီစုကြီးလားစုသေးလားဆိုရင်တော့စုသေးပေါ့ထီစုသေးလေးတွေပေါက်တတ်တယ်ပေါ့နော်အဲ့ဒါအသိန်းကနေလောက်စုကလေးတွေပေါ့နော်ပေါက်တတ်တယ်ပေါ့နော်ဒီရာကြောထောင်ကြောထီတော့မဟုတ်ဘူးပေါ့အဲ့တော့ထီပေါက်ဖို့ရာအကြံသေးပါတယ်နော်သိန်းကနေထီလေးတွေပေါက်ပါအောင်ပဲတူတီနဲ့နော်အဲ့တော့ဆက်ပြီးတော့ကျွန်တော်တို့ထီထိုးပါလို့ပဲကျွန်တော်တို့တိုက်တွန်းရမှာဖြစ်ပါတယ်နောက်ကောင်းမှရှင်တူရောက်ကကြတော့ပပတဲ့3ရက်တလ1969နော်ပိပကနော်ပိပကံကောင်းမကောင်းသိကြပါတယ်ဗုဒ္ဓဘူးသမီးပါတဲ့အကဲဟုတ်ပြီဗျအခုကြည့်ပြလိုက်မယ်ကဲပပဆိုတဲ့အကောင့်ပိုင်ရှင်ကျွန်တော်တို့ဖြည့်ကြားပေးမှာဖြစ်ပါတယ်အဲ့တော့1999
တလ3ရက်3ရက်တလ3ရက်တလ1999ဘုရားဘုသမီโอเคပါအဲ့တော့ပပဆိုတဲ့အကောင့်ပိုင်းရှင်တို့ပါပြပကံကောင်းမကောင်းအဲ့တော့ပြပကံကောင်းပါတယ်ကျွန်တော်တို့နမိတ်အရာလည်းကောင်းတယ်ဟိုဘက်မှာလည်းကျွန်တော်တို့တွက်ကိန်းနေရလည်းကောင်းပါတယ်အဲ့တော့ပြပကံကောင်းတာဖြစ်တဲ့အတွက်ကြောင့်အားငယ်စရာအားလျော့စရာမလိုပါဘူးဆက်လက်ပြီးတော့ပြပကံအတွက်ကိုနိုင်ငံညာခီးစဉ်အတွက်ကိုဆက်လက်ပြီးတော့ကျွန်တော်တို့အားထည့်ပြီးတော့ဇွဲကောင်းပြီးတော့ကြိုးစားသွားပါဗျာเนาะပြပကံကောင်းပါတယ်เนาะအကျိုးပေးပါတယ်အရာထင်ပါလိမ့်မယ်နောက်ကောင်းပိုင်ရှင်ကနှလုံးသားမရှိတဲ့သူဆိုတဲ့အကောင်းပိုင်ရှင်ကမိသားတာဖြစ်ပါတယ်ဘုဒ္ဓဘူးသမီးပါတဲ့1339เนาะအမျိုးသားကကြာသာပရိသတ်ပါတဲ့အသက်က43နှစ်ပါတဲ့အမျိုးသားကြာသာပရိသတ်သားနဲ့စုံတွေ့ခွင့်ရှိနိုင်စုံတွေ့ခွင့်ရနိုင်เนาะရှိနိုင်တာလားဆရာဟောပြီးပါတဲ့အဲ့တော့အမျိုးသားနဲ့ဟာလာအနာဂတ်ကာလမှာပြန်လည်ပြီးတော့စုံတွေ့ခွင့်မရှိနိုင်ရနိုင်သေးလားဆိုတော့မေးရတာဖြစ်ပါတယ်အခုကျွန်တော်တို့လမ်းညွှန်သွားပါပါအဲ့တော့အမျိုးသားနဲ့အဲ့တော့နှလုံးသားမရှိတဲ့သူတဲ့အဲ့တော့အမျိုးသားနဲ့ကျွန်တော်တို့ပြန်တွေ့ခွင့်ဒီဗီဒီယိုကမြင်လာတဲ့အနာဂတ်ကာလမှာတော့ကံမကုန်သေးပါဘူးရေဆက်စုံနိုင်စရာအကြောင်းရှိပါသေးတယ်အဲ့တော့အမျိုးသားနဲ့ပြန်လဲပြီးတော့တကွေ့မဟုတ်တကွေ့တော့စုံတွေ့နိုင်ပါသေးတယ်ဗျာနော်နောက်ကောင်းပိုင်ရှင်တူကတော့ချောစုလိုင်းနဲ့ချောစုလိုင်းဆိုတဲ့အကောင်းပိုင်ရှင်တနင်းလာသမီးပါတဲ့အသက်က32နှစ်ဗုဒ္ဓဘူးသားနဲ့အဆက်အသွယ်လေးပြန်ရခြင်းပါတယ်ဆရာတဲ့အဲ့တော့ဘာလို့မလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်သွယ်ရေးတိုင်နေရှိတယ်နော်ဆက်သွယ်ရေးတာဝါတိုင်းနေရှိပါတယ်အဲ့တော့အဲ့ဆက်သွယ်ရေးတိုင်ကိုကျွန်တော်တို့ဟာလာကြည့်ပြီးတော့ကျွန်တော်တို့မျက်နှာချင်းဆိုင်ပြီးတော့ဗောနော်ဆက်သွယ်ရေးတိုင်ကိုကြည့်မယ်မျက်နှာချင်းဆိုင်မယ်ပြီးတော့ဘာလုပ်မလဲဆိုရင်တော့အဲ့ဒီဆွမ်းနာကနော်ကိုအဆက်သွယ်ရခြင်းနဲ့သူရဲ့ဓာတ်ပုံနော်ဖုံးနေရဖြစ်စေဓာတ်ပုံထုတ်လို့ဖြစ်ဖြစ်ကြည့်ပြီးတော့မေတ္တာတော့ရွတ်တာမေတ္တာပို့တာလောက်ရမှာဖြစ်ပါတယ်အဲ့တော့ဘယ်အချိန်ဒီမှာလုပ်မလဲဆိုရင်တော့နေဝင်တဲ့အချိန်မှာလုံပါတယ်ဖြစ်ပါတယ်အဲ့တော့ညနေနေဝင်တဲ့အချိန်လောက်ကိုမှန်းပြီးတော့လောက်ရမှာဖြစ်ပါတယ်အဲ့ဒီလိုမျိုးလေးကျွန်တော်တို့ဒါလုတ်လိုက်မယ်ဗောနော်တလားကိုလောက်လုတ်လိုက်မယ်ဗောနော်ဟာလာတပတ်မှာ3-4ရက်လောက်သွားသွားပြီးလုတ်မယ်တလားလောက်လုတ်လိုက်မယ်ဆိုရင်ထူးကြပါတယ်အဆက်အသွယ်နဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့ရနိုင်ပါတယ်နောက်တစ်ခုကပါလဲငှက်ကလေးတွေလွတ်ရမှာဖြစ်ပါတယ်ငှက်တွေငါးတွေလွတ်တိုင်းမှာဟာလာနော်ကိုအဆက်အသွယ်ရခြင်းနဲ့သူနဲ့အများဆုံးအဆက်အသွယ်ရပါစီဆိုပြီးတော့ဆူတောင်းရမှာဖြစ်ပါတယ်ဗျကနောက်ကောင်းပိုင်ရှင်တူကတော့ခင်လေးမွန်နဲ့ကြာသာပရိသမီးပါတဲ့1345တဲ့တော်သလင်းလငွေကြီးကံတိကျင်ပါတယ်ဆရာတဲ့အဲ့တော့ခင်လေးမွန်ရဲ့အကောင့်ပိုင်ရှင်အတွက်ကျွန်တော်တို့အခုလမ်းညွန်ဟောကြားပေးသွားမှာဖြစ်ပါတယ်နော်ဒီဗီဒီယိုဗန်မင်နာနဲ့အနာဂတ်ကာလမှာခင်လေးမွန်ဆိုတဲ့အကောင့်ပိုင်ရှင်ခင်ဗျာဒီလိုပဲမင်းသားနဲ့အနာဂတ်ကာလမှာငွေကြီးနဲ့ပတ်သက်ရင်ကံလေးကောင်းတယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ်เนาะအဲ तू ဟာဘလောက်လောက်ကောင်းမလဲဆိုရင်တော့တရားရဂိုင်းတော့အပြည့်တော့မဟုတ်ဘူး60ရဂိုင်းတော့ဖြစ်စီသို့မဟုတ်80ရဂိုင်းတော့လောက်ဖြစ်စီငွေကြီးကကောင်းနေတော့တွေ့ရပါလိမ့်မယ်เนาะဒီလိုပဲမင်းသားနဲ့ငွေကြီးနဲ့ပတ်သက်ရင်တော့ဒီနေရာမှာငွေကြီးကံလေးကအဲ့လောက်ရဂိုင်းတော့အထိကောင်းတယ်သို့သော်ညာလဲငွေကြီးနဲ့ပတ်သက်ဝင်ငွေထွက်ငွေစသဖြင့်ပေါ့အဲ့ဒါတွေကိုချိန်ဆရမှာဖြစ်ပါတယ်နော်အရန်ကရောမဟုတ်ပဲနဲ့ဝင်ငွေထွက်ငွေကိုချိန်ဆစီစစ်ပြီးမှသုံးဆွဲဖို့ကျွန်တော်တို့လိုအပ်ပါတယ်နောက်ကောင်းပိုင်ရှင်တယောက်ကတော့မဖြိုးတဲ့မဖြိုးဆိုတဲ့အကောင့်ပိုင်ရှင်ကတော့ကြာသာပရိသမီးပါတဲ့42နှစ်ပါဆရာတဲ့2024မှာငွေကြီးကံကောင်းမလားသိကြပါလေတဲ့အဲ့တော့ငွေကြီးကံအလုံးကောင်းကြပါစေငွေကြီးနဲ့ပတ်သက်လို့အခက်အခဲအကျက်တဲတွေကနေလဲလွတ်မြောက်ကြပါစေလို့ကျောင်းဒီနေရာကနေဆန္ဒပြုဆုတောင်းပေးပါတယ်ဗျအဲ့တော့မတ်ဖြူးဆိုတဲ့အကောင့်ပိုင်ရှင်တို့ပါเนาะ2024အသက်42နှစ်မှာငွေကြီးကံကောင်းမကောင်းဘယ်လိုဖြစ်မလဲဆိုတော့
တော့ငွေကြေးကန်ကတော့1024အသက်40တန်းနဲ့မှာအရင်ကြီးအားကောင်းတဲ့တဲမှာမပါပါဘူးနော်နော်အရင်ကြီးအားကောင်းနေတဲ့တဲမှာမပါပါဘူးအဲ့တော့ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒါနည်းနည်းလေးနော်အရင်ကြီးအားကောင်းတဲ့တဲမှာလည်းမပါသလိုအရင်ကြီးပေါ့နော်ညံ့နေတဲ့တဲမှာလည်းမပါပါဘူးအနည်းငယ်တော့ငွေကြေးကန်ညံ့တယ်လို့ပြောရမှာဖြစ်ပါတယ်เนาะငွေကြေးကအနေငယ်ညံ့တယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်အခက်အခဲအကျက်တဲလေးတွေပူပန်ရတာတွေစိုးရိမ်ရတာမျိုးလေးတွေကြုံတတ်တယ်အဲ့တော့ငွေကြေးကိစ္စတွေမှာအဖက်ဖက်ကအဆဆရာသတိထားခင်းဆိုင်ဖို့လိုပါတယ်ဗျကဲနောက်ကောင်းမရှင်တူကတော့ဗာလဲဆိုရင်လီလီနိုင်တဲ့เนาะလီလီနိုင်ဆိုတော့ကောင်းမရှင်ဗုဒ္ဓဘုသမီးနေတဲ့ကလေးနိုင်ငံညာသွားဘူးတဲ့ရှိပါလားရှင်တဲ့ဘယ်တော့လောက်ဖြစ်နိုင်မလဲရှင်တဲ့ကျေးဇူးတင်ပါတယ်တဲ့အဲ့တော့နော်ဗုဒ္ဓဘုသမီးနဲ့ကလေးနဲ့နိုင်ငံသားသွားဖို့ရှိပါသလားတကယ်လို့ရှိရင်လဲဘယ်တော့လောက်ဖြစ်မလဲနော်ဆိုတော့ကျွန်တော်တို့လမ်းညွန်ဟောကြားပြီးသွားမှာဖြစ်ပါတယ်ကလီလီနိုင်ဆိုတဲ့အကောင့်ပိုင်ရှင်တို့ပါအဲ့တော့နိုင်ငံညာနဲ့ပတ်သက်လို့ရှိရင်ပေါ့နော်ဟုတ်လားသွားရဖို့ကံရှိပါတယ်နော်သွားဖို့ကံရှိပါတယ်အဲ့တော့ကလေးရောဘုရဘုသမီးရောနိုင်ငံညာကံရှိတယ်သွားရဖို့ရအလားလားရှိတယ်အခြေအနေပေးတယ်ကံရှိတယ်အဲ့တော့ဘာလို့မလဲနှစ်နှစ်အတွင်းပေါ့နှစ်နှစ်အတွင်းနိုင်ငံညာနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေကံကောင်းမှသွားရဖို့ရအလားလားရှိမှဖြစ်ပါတယ်နှစ်နှစ်အတွင်းမှာသို့မဟုတ်နှစ်နှစ်နည်းနည်းလေးကြော်သွားတာနဲ့လပိုင်းလည်းကြော်သွားတာနဲ့ဒီနိုင်ငံသားကိစ္စအောင်မြင်မယ်ဖြစ်မယ်အဆင်ပြေမယ်ကံကောင်းမယ်ဖြစ်ပါတယ်ကဲနောက်ကောင်းမှချင်းတူကတော့နန်းဝေလွင်ဦးတဲ့အသက်က43ပါဆရာတဲ့စီးပွားရေးသိကျင်ပါတယ်တဲ့နော်နန်းဝေလွင်ဦးဆိုတဲ့အကောင့်မှချင်းကအသက်43နှစ်စီးပွားရေးအခြေအနေသိကျင်တယ်ဆိုတော့ကျွန်တော်တို့မေးရတာဖြစ်ပါတယ်အခုကျွန်တော်တို့လမ်းညွန်သွားမှာဖြစ်ပါတယ်ကဲဒါကတော့ကျွန်တော်တို့နန်းဝေလွင်ဦးဆိုတဲ့အကောင့်မှရှင်တော့ပါကဲဟုတ်ပါပြီအဲစီဝိုင်းနဲ့ပတ်သက်ရင်နည်းနည်းလေးပေါ့နော်အလိန်ညာအလှည့်ပတ်ဒါမျိုးလေးတွေခံရတတ်တယ်အဲ့ဒါချွန်းချက်ဒါလေးရှိတယ်ပေါ့နော်ကြံတာကတော့ဒါကောင်းတယ်လို့ပြောရမှာဖြစ်ပါတယ်နော်အဲ့တော့လက်ရှိရောက်နေအသက်ပိုင်းချာနော်လက်ရှိရောက်နေ2024ခုနှစ်မှာစီဝိုင်းအခြေအနေကံကောင်းပါတယ်နော်ကံရှိပါတယ်အဆင်ပြေမှာပါနော်တာမန်နှစ်ထပ်ပို့ပြီးတော့တိုးတက်မှုလေးတွေဖြစ်လာပါလိမ့်မယ်အဲဘာတစ်ခုသတိထားမလဲဆွမ်းနာပြောသလိုစီဝါရေးအလုတ်ကန်လုတ်တဲ့အခါမှာအလိန်ညာအလဲပတ်ကလေးတွေတော့ရှိတတ်တယ်ဟာလာစိုက်ပြီးတော့ယော်ရတာရှင်းရတာမျိုးလေးတွေရှိတတ်တယ်ဒီအချက်ကိုနော်ကျွန်တော်တို့သတိထားခီးဆိုင်ရင်လွတ်နိုင်ပါတယ်နော်အဲ့တော့ဒီအချက်ကိုတော့အယုံမလွယ်ပါနဲ့သတိထားခီးဆိုင်ပါနောက်ကောင်းပန်းရှင်သူကတော့ဟန်စာလတ်တယ်ပေါ့နော်ဟန်စာလက်ပေါ့နော်ဟန်စာဩဟန်စော်လက်ဟန်စော်လက်ဆိုတဲ့အကောင့်မှရှင်ကအလုတ်ရရအတွက်ရေရရလေးပြပါတဲ့အလုတ်ရရအတွက်ရေရရပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့နော်မိမိကိုယ်ကိုယ်ရဲ့ယုံကြည်ရာဘုရားကိုရေခဲတစ်ခွက်လှူရမှာဖြစ်ပါတယ်ပြီးရင်ယူနွေးချမ်းနဖက်ကြောက်တဲ့တိုင်းယူနွေးချမ်းတစ်ခွက်လှူရမှာဖြစ်ပါတယ်အဲ့တော့မနက်စောစောပိုင်းမှာလှူပါအဲ့တော့6နာရီကနေ9နာရီအတွင်းမှာလှူလို့ရပါတယ်ရေခဲတစ်ခွက်ယူနွေးချမ်းတစ်ခွက်လှူပြီးတော့ဆူတောင်းမှာဖြစ်ပါတယ်နော်အလုတ်ဒီအမြန်ဆုံးရပါစေနော်အလုံးနဲ့ပတ်သက်ပြီးကံကောင်းပါစေဆိုပြီးဆုတောင်းအောင်ပါဖြစ်ပါတယ်အထို့အတူပဲဘာလို့မလဲဆိုရင်ចောင်းတက်နေတဲ့ကလေးပေါ့နော်ចောင်းတက်နေတဲ့ចောင်းသားအရွယ်ကလေးတွေကိုလွယ်ဤတလုံးလက်ဆောင်ပေးရမှာလှူရမှာဖြစ်ပါတယ်အဲအလားတူပဲဘုန်းကြီးရဟန်းတန်ကဟာလာသုံးမဆင်းရဲနေမှာတဲ့သူနော်အဲအဲ့လိုအလှူခံပုံကူပေါ့ပြောချင်တာကအဲအလှူခံပုံကူတွေဘာလို့မလဲအာလူခင်းလှူရမှာဖြစ်ပါတယ်အာလူနော်အာလူလှူတာမျိုးအုံးရီလှူတာမျိုးတွေလောက်ရမှာဖြစ်ပါတယ်အဲ့တော့ဒါတွေကိုအကျဉ်းတည်းမဟုတ်ပဲနဲ့ဟာလာအကျဉ်းကြီးပေါ့နော်တလားလောက်လေးဒါလေးတွေကိုတပတ်မှာနှစ်ခါသုံးခါနဲ့တလားလောက်လေးလှုပ်လိုက်မယ်ဆိုရင်အလုံးနဲ့ပတ်သက်ပြီးတော့ကံကောင်းလာမှာဖြစ်ပါတယ်မိမိကိုယ်တိုင်လည်းတသက်ရဲ့တသန့်ရှင်းရှင်းဟာလာမှုမွေးကြံကြံလေးနေထိုင်ရမှာဖြစ်ပါတယ်နော်ဒီဝေတကားအတွက်အဲ့တော့အခုပြောတဲ့ဟာမျိုးလေးတွေကျွန်တော်လှုပ်လိုက်မယ်ဆိုရင်တော့အလုံးနဲ့ပတ်သက်ပြီးကံကောင်းပါလိမ့်မယ်အလုံးရပါလိမ့်မယ်ဗျအဲ့တော့ပြန်လည်ပြန်ကြားချင်းဗီဒီယိုပိုင်းအစီအစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားလုံးပဲအားရကျေနပ်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်မိပါတယ်။ကိုယ့်ရဲ့အကြောင်းချင်းရာကိစ္စအသီးသီးမှာလည်းအဆင်ပြေကံကောင်းနိုင်ကြပါစေ။အလားတူကျွန်တော်တို့ပြောနေကြတဲ့အတိုင်းပေါ့နော်။အခြားသူတွေလည်းကိုယ့်လိုမေးလို့ရအောင်မြင်တွေ့တော့ဒါလေးတွေကိုအခြားသူတွေအတွက် like and share follow ပါလေးနဲ့အားပေးပါလို့ဆန္ဒပြုရင်
အားလုံးပဲနောက်ဒီလိုဖြစ်ကြခြင်းဗီဒီယိုပိုင်းအစီအစဉ်မှာပြန်ဆုံပါမယ်နှလုံးစေဝံအေးချမ်းနိုင်ကြပါစေ။